အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လဲကြိုဆိုလိုက်ပါခင်ဗျာပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ကေလွန်လာတဲ့ကိုလုံးလေးနဲ့အထာကြကြပို့လှလှလေးတွေပေးနေတဲ့နန်းကင်ဇေယျရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးနန်းကင်ဇေယျကတော့ကြာရစကားတွေမှာအပြည့်ပြင်းလာတဲ့တေယုတ်ဆောင်ကြမ်းများတဲ
ပရိသတ်များရဲ့အပေးမှုကိုခိုင်မာရရှိထားပါတယ်เนาะနာခင်စရာကတော့ယခုချိန်ကာလတွေမှာဆိုရင်ကြောင်းညာတွေရိုက်ကူးရင်အလာတပုန်တွေရိုက်ကူးရင်လည်းဘဝကိုအေးအေးကြံကြံသာသာရရဖြတ်တန်းနေတာပဲဖြစ်ပါတယ်ခင်ဗျာခုတ်ခါမှာဆိုရင်နာခင်စရာကသဘင်ရှိကြီးနဲ့တင်းနေကြိတ်ကြိတ်လာပါနေတဲ့တမရဲ့ပုံရိပ်တွေကိုအခုလိုတင်ဆက်လာခဲ့ပါတယ်ခင်ဗျာပရိသတ်ကြီးများအတွက်နာခင်စရာရဲ့